မိတ်ဆွေတို့ရဲ့အိမ်အောင်ထဲမှာဒါမှမဟုတ်လုပ်ငန်းခွင်မှာမြင်သာတဲ့အလုပ်တွေကိုခွဲဝေလှုပ်ဆောင်နေပေမဲ့မြင်မရတဲ့ဝန်ထုတ်ဝန်ပိုးကြီးတစ်ခုရှိနေတယ်လို့ခံစားရဘူးပါသလားဘယ်သူမှမမြင်နိုင်တဲ့ဒီဝန်ထုတ်ဝန်ပိုးကဘာလဲဘယ်သူတွေခံစားနေရတာလဲဒီနေ့မှာတော့အမျိုးသမီးတွေကိုမမြင်သာတဲ့ဝန်ထုတ်ဝန်ပိုးတွေနဲ့ဘလို့ခန်းခန်းနာနာဒုက္ခပေးနေတယ်ဆိုတာ Fact Act ဆိုတဲ့စာအုပ်ထဲကနေဖော်ထုတ်ပေးသွားမှာဖြစ်ပါတယ်ဂျမ်မာဟာလီရဲ့ဒီစာအုပ်ကစိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးရဲ့နောက်ွယ်ကအမှန်တရားတွေကိုရှင်းပြပေးပါလိမ့်မယ်စာရေးသူမိတ်ဆက်နှစ်စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးဤသဘောတရားကျွန်တော်တို့ဒီနေ့လေ့လာမယ့် Fact Act စာအုပ်ကိုရေးသားခဲ့တဲ့စာရေးသူကတော့ဂျမ်မာဟာလီဖြစ်ပါတယ်သူဟာစိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးအကြောင်းကိုပွင့်ပွင့်လင်းလင်းရေးသားဖော်ထုတ်ခဲ့သူတဦးလည်းဖြစ်ပါတယ်စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးဆိုတာအခြားသူတွေတက်တောင့်တက်တာနဲ့ပျော်ရွှင်ဖို့အတွက်စိတ်ခံစားမှုတွေကိုစီမံခန့်ခွဲပေးရတဲ့မမြင်ရတဲ့အလုပ်တစ်ခုဖြစ်ပါတယ်ပြဿနာတွေကိုသတိထားမိခြင်းလိုအပ်ချက်တွေကိုကြိုတင်တွက်ဆခြင်းဖြည့်ရှင်းနည်းတွေကိုတာဝန်ပေးခြင်းနဲ့အိမ်အောင်တဟဆာတစ်ဖြစ်အောင်ထိန်းသိမ်းခြင်းတို့ပါဝင်ပါတယ်ဒီစိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးတွေဟာမြင်မရတဲ့အလုပ်တွေဖြစ်လို့အကျိုးခံစားရတဲ့သူတွေကသတိမထားမိပဲရှိနေတတ်ပါတယ်ဒါကြောင့်အမျိုးသမီးတွေအတွက်များစွာစိတ်ပြတ်အားငယ်မှုတွေဖြစ်စေတတ်ပါတယ်စာရေးသူဂျမ်မာဟာလီရဲ့မိခင်များနေ့အတွေ့အကြုံကဒီဝန်ထုတ်ဝန်ပိုးကိုပိုပြီးမြင်သာစေပါတယ်သူကအိမ်တန်ရှင်းရေးဝန်ဆောင်မှုလိုချင်ခဲ့ပေမဲ့ဝန်ဆောင်မှုရှာဖွေရမယ့်ဝန်ထုတ်ဝန်ပိုးကိုရှောင်ကျဉ်တာကြောင့်ပါဒါပေမဲ့သူရခဲ့တာကတော့လဲဆွဲတစ်ခုပါသူခင်ပွန်းကရေချိုးခန်းတွေကိုကိုယ်တိုင်တန်ရှင်းပေးခြင်းဖြင့်ကူညီခဲ့ပေမဲ့တခြားအလုပ်တွေကမပြီးမပြတ်ဖြစ်နေခဲ့ပါတယ်တူလောင်တဲ့ပုံးတပုံးကိုတင်စီဖို့လိုအပ်နေတာကိုသူခင်ပွန်းကမမြင်ခဲ့ပါဘူးသူခင်ပွန်းကမင်းကငါ့ကိုပြောပြလိုက်ရုံပဲလို့ပြန်ပြောခဲ့တော့ဂျမ်မာဟာလီမျက်ရည်ကျခဲ့ရပါတယ်သူတကယ်လိုချင်ခဲ့တာကငါတောင်းဆိုစရာမလိုချင်ဘူးဆိုတာပါပဲရုပ်ပိုင်းဆိုင်ရာအိမ်တွင်းအလုပ်တွေကိုခွဲဝေလှုပ်ဆောင်ပေမဲ့စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးရဲ့အများစုကိုအမျိုးသမီးတွေကပဲထမ်းပိုးနေရဆဲဖြစ်ပါတယ်အချိန်စရာတွေစီမံခန့်ခွဲခြင်းမွေးနေ့တွေမှတ်မိခြင်းပစ္စည်းတွေဘယ်မှာထားလဲသိခြင်းမိသားစုလိုအပ်ချက်တွေကိုအမြဲကြိုတင်တွက်ဆခြင်းတို့ပါဝင်ပါတယ်ဒီမမြင်ရတဲ့အလုပ်ကရုပ်ပိုင်းဆိုင်ရာအလုပ်တွေထက်အများကြီးအချိန်ကုန်ပိုများပါတယ်ဒါကြောင့်အမျိုးသမီးတွေရဲ့စိတ်ပိုင်းဆိုင်ရာစွမ်းဆောင်ရည်ကိုကုန်ခန်းစေပြီးမိမိတို့ရဲ့အလုပ်ကိုင်နဲ့ကျန်းမာရေးကိုပါအာရုံစိုက်နိုင်စွမ်းကိုဟန့်တားစေပါတယ်ယဉ်ကျေးမှုဓလေ့ကြောင့်ဖြစ်ပေါ်လာသောကြားမအခန်းကဏ္ဍများကျွန်တော်တို့တွေရဲ့ယဉ်ကျေးမှုဓလေ့တွေကအိမ်တွင်းကြားမအခန်းကဏ္ဍတွေကိုပုံဖော်ပေးခဲ့ပါတယ်အမျိုးသမီးတွေကငယ်စဉ်ကတည်းကစိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးတွေကိုရိုမန်တဆန်ဆန်တွေးတောပြီးထမ်းဆောင်ဖို့လေ့ကျင့်ခံခဲ့ရပါတယ်စာရေးသူဂျမ်မာဟာလီဟာခရီးရန်ကျောင်းမှာအမျိုးသမီးတွေဟာခင်မွန်းတယ်တွေကိုအလုပ်ကျွေးပြုရမယ်လို့တင် जा ခံခဲ့ရတာကိုပြန်ပြောင်းပြောပြခဲ့ပါတယ်မိသားစုတွေကအမျိုးသမီးဆွေမျိုးတွေကလည်းပွဲလန့်သဘင်တွေကိုစီမံခန့်ခွဲနေတာကိုသူမြင်တွေ့ခဲ့ရပါတယ်ဒီလိုငယ်စဉ်ကတည်းကလေ့ကျင့်မှုတွေကစိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးဟာအမျိုးသမီးတွေရဲ့တာဝန်တဘာဝကျတဲ့အရေးချင်းလို့ယုံကြည်လာအောင်ပြုလုပ်ခဲ့ပါတယ်အချစ်ရေးမှာလည်းမိန်းကလေးတွေကိုကိုချစ်သူတွေကိုပျော်ရွှင်အောင်လုပ်ပေးဖို့အားပေးကြပြီးယောက်ျားလေးတွေကိုတော့ခက်တီတီနေဖို့တင်ပေးတတ်ကြပါတယ်ဒါကြောင့်အမျိုးသမီးတွေဟာစိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးကိုပြန်လည်မျှော်လင့်ခြင်းမရှိဘဲမိမိကိုယ်တန်ဖိုးကိုဒီအလုံးနဲ့တွဲဖက်လာခဲ့ကြပါတယ်စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးကိုတောင်းဆိုရတဲ့အမျိုးသမီးတွေကိုဟော်ရမလို့မကောင်းမြင်တဲ့အမိတက်ကြပါတယ်မညီမျှမှုကချက်ချင်းဖြစ်လာတာမဟုတ်ပဲတဖြည်းဖြည်းချင်းဖြစ်လာတာပါအမျိုးသားတွေကအစောပိုင်းမှာချစ်သူကိုအနိုင်ယူဖို့ကြီးမားတဲ့လုပ်ရက်တွေကိုလှုံ့ဆော်တတ်ကြပါတယ်ဒါပေမဲ့ဒီစိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးတွေကတက်တန်းကုန်ဆုံးချိန်ဆိုတာရှိပါတယ်အချိန်ကြာလာတာနဲ့အမျှအမျိုးသားတွေဟာမိသားစုအလုပ်တွေနဲ့အိမ်အောင်စီမံခန့်ခွဲမှုလိုတာဝန်တွေကိုအမျိုးသမီးတွေစီလွှဲပြောင်းပေးတတ်ကြပါတယ်အမျိုးသမီးတွေကဒီလိုကိစ္စတွေမှာပိုတော်တယ်လို့သူတို့ထင်မှတ်ပြီးဒီလိုလုပ်ရက်တွေကနက်နက်ရှိုင်းရှိုင်းမညီမျှမှုတွေကိုဖြစ်ပေါ်စေပါတယ်မိခင်ဝတ္တရားနှင့်မတူညီမှုများကိုဝန်ဆောင်ချိန်ဆိုတာအမျိုးသမီးတွေအတွက်စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးနှင့်တသမဝါးတွေကိုရောက်ရှိသွားတဲ့အချိန်ပါပဲသူတေသနာများစွာလုပ်ခြင်းစီမံခြင်းနှင့်ကလေးရဲ့လိုအပ်ချက်တွေကိုကြိုတင်တွေးတောခြင်းတို့ပါဝင်ပါတယ်စာရေးသူရဲ့ဆေးရုံတွေ့ကြုံကဒီမျှော်လင့်ချက်ကိုပိုပြီးထင်ရှားစေခဲ့ပါတယ်သူနာပြုတွေကသူ့ကိုအမေလို့ပဲခေါ်ခဲ့ပြီးစာရွက်စာတမ်းအားလုံးကိုသူ့စီပဲပေးခဲ့ပါတယ်သူခင်ပွန်းကရုပ်ပိုင်းရောစိတ်ပိုင်းပါကောင်းမွန်နေပေမဲ့သူ့ကိုယ်သာစာရွက်စာတမ်းတွေပေးခဲ့တာပါဖခင်တွေကိုတော့တာမန်ကလေးထိန်အလုပ်လေးတွေလုပ်ပေးတာနဲ့ပဲချီးမွမ်းတတ်ကြပါတယ်ဂျမ်မာဟာလီရဲ့ခင်ပွန်းကကော့စကိုမှာကလေးနဲ့အတူတနေကုန်လဲပတ်ခဲ့လို့ဖခင်ကောင်းတူလို့ချီးမွမ်းခံခဲ့ရပါတယ်အဲ့ဒီအလုပ်ဟာဂျမ်မာဟာလီအတွက်တော့ပုံမှန်အလုပ်တစ်ခုပါပဲဖခင်တွေအတွက်အဆင့်တန်းနှိမ်ကျစွာသတ်မှတ်ထားခြင်းနဲ့မလုံလောက်တဲ့ဖခင်ခွင့်တွေကြောင့်မိခင်တွေဟာမေးခွန်းထုတ်เสียရမလို့ပဲအဓိကပြုစုစောင့်ရှောက်သူအခန်းကဏ္ဍကိုရောက်သွားကြပါတယ်လေ့လာမှုတွေအရမိခင်တွေဟာကလေးထိန်းခြင်းအတွက်ပိုမိုအချိန်ကုန်ရပြီး
ဖခင်တွေကတော့ပျော်စရာကောင်းတဲ့လှုပ်ရှားမှုတွေမှာပိုပါဝင်ကြပါတယ်။ကလေးနဲ့ပတ်သက်တဲ့အသေးစိတ်အချက်လက်အားလုံးကိုစီမံခန့်ခွဲရတဲ့စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးကမိခင်တွေကိုပင်ပန်းနွမ်းနယ်စေပါတယ်။မိခင်ဝတ္တရားဆိုတာအမျိုးသမီးတွေရဲ့လုပ်ငန်းနယ်ပယ်လို့လူမှုပတ်ဝန်းကျင်ရဲ့မျှော်လင့်ချက်တွေကအမျိုးသားတွေကိုဖခင်ခန်းကဏ္ဍမှာအပြည့်အဝပါဝင်ဖို့တားဆီးထားပါတယ်။ကူညီပေးခြင်းထက်ပိုမိုလိုအပ်ခြင်းအပြည့်အဝပူးပေါင်းဆောင်ရွက်မှုအမှန်တရားကတော့ကျမအကူအညီမလိုပါဘူး။ကျမလိုအပ်တာကတော့အပြည့်အဝပူးပေါင်းဆောင်ရွက်မှုပါပဲလို့စာရေးသူကပြောပါတယ်။မျိုးသားများစွာကသူတို့ရဲ့ချစ်သူတွေပိုလုပ်ပေးစေချင်ရင်အကူအညီတောင်းတင်တယ်လို့ယုံကြည်ကြပါတယ်။ဒါပေမဲ့တောင်းဆိုတာကလည်းစိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပို့တစ်ခုပါပဲ။ဒီလိုတောင်းဆိုရခြင်းကစိတ်ပိုင်းဆိုင်ရာကြိုးစားအားထုတ်မှုဂရုတစိုက်ပြောဆိုမှုပြန်လည်တောင်းဆိုရခြင်းတွေပါဝင်ပြီးစူပူနေရတယ်လို့ခံစားရနိုင်ပါတယ်။ဒီလိုအခြေအနေကတာဝန်ကအမျိုးသမီးစီမှာပဲရှိပြီးအမျိုးသားကတော့ကူညီပေးနေုံပဲဆိုတဲ့အမြင်ကိုပိုပြီးခိုင်မာစေပါတယ်။ဂျမာဟာလေဟာသူ့ခင်ပွန်းနဲ့ပြောဆိုတဲ့အခါရုပ်ပိုင်းဆိုင်ရာအလုပ်တွေအတွက်အကူအညီတောင်းနေတာကိုသတိပြုမိခဲ့ပါတယ်။သူတကယ်လိုအပ်ခဲ့တာကတန်းတူညီမျှတဲ့လှုပ်ဆောင်မှုနဲ့စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးကိုမျှဝေခံစားဖို့ပါပဲ။အိမ်အလုပ်တွေကိုခွဲဝေပေးပေမဲ့သတိပြုမိခြင်းစီမံခြင်းနဲ့သတိပေးခြင်းတွေကိုသူတဦးတည်းပဲလုပ်နေရတော့စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးကသူ့စီမှာပဲဆက်ရှိနေခဲ့ပါတယ်။အပြည့်အဝပူးပေါင်းဆောင်ရွက်မှုဆိုတာတယောက်ကမန်နေဂျာနောက်တစ်ယောက်ကလက်ထောက်ဆိုတဲ့အဆင့်တန်းကိုဖယ်ရှားပစ်တာပါမိတ်ဆွေနှစ်ဦးစလုံးကသူတို့ရဲ့အတွင်းစိတ်အစွဲလန်းတွေကိုစိန်ခေါ်ပြီးဘဝကိုအတူတူတာဝန်ယူဖို့လိုအပ်ပါတယ်တယောက်ကတယောက်ကိုကူညီနေုံထက်ပိုမိုနှဆိုင်တဲ့မျှတမှုကိုလိုအပ်ပါတယ်လုပ်ငန်းခွင်နှင့်လူမှုအသိုက်အဝန်းရှိစိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုး၏ဆိုးကျိုးစိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးလိုအပ်ချက်ကအမျိုးသမီးတွေကိုပြဿနာတွေပေါ်လာတဲ့အခါမပြောဘဲနေစေပါတယ်။ဘာကြောင့်လဲဆိုတော့ကျမတို့မှာတူညီတဲ့ယက်တီခွင့်မရှိလို့ပါလို့စာရေးသူကဆိုပါတယ်။သူနာပြုသို့မဟုတ်လေရင်မယ်များလိုဝန်ဆောင်မှုအလုပ်တွေမှာအမျိုးသမီးတွေဟာဖိစီးမှုဒါမှမဟုတ်မတော်မတရားပြုမှုခံရရင်တောင်ပြုံးနေတဲ့မျက်နှာနဲ့လေးစားမှုရှိတဲ့အပြုမှုကိုထိမ့်သိမ်းထားဖို့ဖိအားတွေရင်ဆိုင်နေရပါတယ်။သူတို့ရဲ့စိတ်နေစိတ်ထားကိုကုန်စည်ဖြစ်သဘောထားခြင်းအမျိုးသမီးအများစုလောက်ကင်တဲ့စောင့်ရှောက်မှုအခန်းကဏ္ဍတွေမှာလစာနေခြင်းကအမျိုးသမီးတွေရဲ့အလုပ်တွေကိုလူအဖွဲ့အစည်းကအကဲဖြတ်မှုနည်းနေတာကိုပြသနေပါတယ်။ Professional နဲ့နိုင်ငံရေးနယ်ပယ်တွေမှာအမျိုးသမီးတွေဟာခက်ခဲတဲ့အခြေအနေနဲ့ရင်ဆိုင်ရပါတယ်။သူတို့ကခေါင်းဆောင်ကောင်းဖြစ်ရမယ်။ဒါပေမဲ့နှစ်လိုဖွဲကောင်းပြီးမိန်းကလေးဆန်ရပါဦးမယ်။ Hillary Clinton ရဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းကဒီအခြေအနေကိုသက်သေပြခဲ့ပါတယ်။သူ့ကိုအရန်ရည်မှန်းချက်ကြီးတယ်ဒါမှမဟုတ်အရန်စိတ်ခံစားမှုများတယ်လို့အမြဲတမ်းစစ်ဆေးခံခဲ့ရပါတယ်။ဒီလိုနှစ်ထပ်ကွန်းစံနှုန်းတွေကအမျိုးသမီးတွေကိုအမြင်တွေကိုစီမံခန့်ခွဲရမှာစိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးတွေအများကြီးသုံးစွဲရစေပါတယ်။ဒါကသူတို့ရဲ့တိုးတက်မှုကိုအဟန့်တားဖြစ်စေပြီးအချိန်တွေကိုလမ်းလွဲစေပါတယ်။အမျိုးသမီးတွေရဲ့စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးလိုအပ်ချက်ကအတ္တမပြုကျင့်မှုယဉ်ကျေးမှုကိုဖြစ်ပေါ်စေပါတယ်။အမျိုးသမီးတွေဟာဘေးကင်းဖို့အတွက်မတရားပြုကျင့်သူတွေရဲ့စိတ်ခံစားမှုတွေကိုစီမံခန့်ခွဲဖို့ဖိအားပေးခံရပါတယ်။ဒီကာကွယ်ရေးတိတ်ဆိတ်ခြင်းကအလုတ်ပြုတ်မှာလူမှုရေးအရာဖယ်ကျင်ခံရမှာဒါမှမဟုတ်ဒီထက်ဆိုးတာတွေဖြစ်မှာကိုကြောက်ရွံ့ခြင်းကနေဖြစ်ပေါ်လာပါတယ်။လမ်းပေါ်ကစော်ကားမှုကနေလုပ်ငန်းခွင်အနိုင်ကျင့်မှုအထိအမျိုးသမီးတွေဟာမိမိကိုယ်ကိုကာကွယ်ဖို့အတွက်စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးကိုသုံးတတ်ကြပါတယ်။ဒါကတော့ကိုရေးကိုတာအတွက်ကြီးမားတဲ့ဆုံးရှုံးမှုတစ်ခုပါပဲ။ကျွန်တော်တို့အားလုံးဟာစိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးအတွက်တူညီတဲ့အရေးချင်းတွေနဲ့မွေးဖွားလာခဲ့ကြပါတယ်။ဒါပေမဲ့ကျွန်တော်တို့တွေကတဝက်ကပဲကြီးပြင်းလာတဲ့အခါမှာဒီကိစ္စကိုလေ့ကျင့်ခံခဲ့ရပါတယ်။အမျိုးသမီးတွေဟာစိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးကိုတဘာဝကြကြပိုတော်တယ်ဆိုတဲ့ထင်မြင်ချက်ကအမှားတစ်ခုပါ။ကျွမ်းကျင်သူတွေကဒါဟာတဘာဝကြောင့်မဟုတ်ပဲပြုစုပြောထောင်မှုကြောင့်သာဖြစ်တယ်လို့ဆိုပါတယ်။မွေးဖွားချိန်ကလေးကမိသားစုမီဒီယာနဲ့ယဉ်ကျေးမှုတွေကနေတဆင့်ကြားမှအခန်းကဏ္ဍတွေကိုလေ့လာသင်ယူကြရပါတယ်။ဒီလိုလေ့ကျင့်ပေးမှုတွေကအမျိုးသမီးတွေကိုစိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးဟာသူတို့ရဲ့ကိစ္စလို့ခံယူစေပါတယ်။အမျိုးသားတွေကတော့ရန်လိုမှုနဲ့စိတ်ခံစားမှုတွေကိုဖိနှိပ်ထားတဲ့အမျိုးသားဆန်တဲ့ပုံစံမျိုးနဲ့ပြုစုပြောထောင်ခံရပါတယ်။ AKA ပြစ်ကမီလူမျိုးစုမှာဖခင်တွေဟာကလေးတွေကိုအပြည့်အဝစောင့်ရှောက်သူတွေဖြစ်ပြီးကြားမှအခန်းကဏ္ဍတွေဟာလဲလှယ်လို့ရပါတယ်။ဒါကအမျိုးသားတွေလည်းပြုစုပြောထောင်နိုင်တယ်ဆိုတာကိုပြသပါတယ်။အလားတူပဲအိုက်စလန်နိုင်ငံရဲ့ကြားမှာတန်းတူညီမျှမှုအတွက်မြန်ဆန်တဲ့တိုးတက်မှုကလည်းအမျိုးသားတွေရဲ့စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးမှာပါဝင်မှုကိုပြန်လည်သတ်မှတ်နိုင်တာကိုပြသနေပါတယ်။စာရေးသူဂျမာဟာလေရဲ့ကိုယ်တွေ့အတွေ့အကြုံအရသူခင်ပွန်းရဲ့စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးမှာစွမ်းရည်မရှိဘူးလို့ထင်ရတာကသူအမြဲတမ်းအသေးစိတ်စီမံခန့်ခွဲခြင်းနဲ့ယုံကြည်မှုနည်းခြင်းကြောင့်ဖြစ်တယ်ဆိုတာသိခဲ့ရပါတယ်။သူခင်ပွန်းကိုနေရာပေးလိုက်တဲ့အခါသူ့မှာကိုယုံကြည်မှုနဲ့စွမ်းရည်တွေတိုးတက်လာခဲ့ပါတယ်။အမျိုးသားတွေကဒီစွမ်းရည်တွေမှာမွေးရပါမတော်တာမဟုတ်ပါဘူး။သူတို့ကိုလေ့ကျင့်ပေးခြင်းမရှိပဲ
စီရင်ဆုံးဖြတ်မှုမရှိဘဲဒီစွမ်းရည်တွေကိုတိုးတက်အောင်လှုပ်ဆောင်ခွင့်မပေးခဲ့ကြတာသာဖြစ်ပါတယ်။စုံလင်မှုကိုလိုလားခြင်းနှင့်ထိန်းချုပ်ခြင်းအမျိုးသမီးများ၏အတွင်းပိုင်းတားအဆီးများကျမရဲ့လူမှုပတ်ဝန်းကျင်ကတင် जा ပေးထားတဲ့စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးကိုအကောင်းဆုံးနည်းလမ်းနဲ့လှုပ်ဆောင်ရမယ်ဆိုတာကိုသိရှိလာခဲ့ရတယ်လို့စာရေးသူကပြောပါတယ်။အမျိုးသမီးတွေဟာပြီးပြည့်စုံတဲ့အိမ်တအိမ်ဒါမှမဟုတ်စနစ်ကျတဲ့အချိန်ဇယားတစ်ခုကစိတ်ငြိမ်းချမ်းမှုကိုရစေမယ်လို့ယုံကြည်ပြီးမဖြစ်နိုင်တဲ့စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးရဲ့စုံလင်မှုကိုအမြဲကြိုးစားတတ်ကြပါတယ်။ဒါပေမဲ့ဒီလိုလှုပ်ဆောင်ခြင်းကစိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးကိုပိုပြီးသာတိုးစေပါတယ်။ဒါကပြီးပြည့်စုံမှုမရှိရင်တန်ဖိုးမရှိသူဖြစ်လိမ့်မယ်ဆိုတဲ့ယဉ်ကျေးမှုအမြင်ကြောင့်ဖြစ်ပါတယ်။ဒီစုံလင်မှုဆိုတာမိခင်ရဲ့ထိန်းချုပ်မှုအဖြစ်မကြာခဏပေါ်လာတတ်ပါတယ်။အမျိုးသမီးတွေကသူတို့ရဲ့နီလန်းကသာတစ်ခုတည်းသောနီလန်းလို့ယုံကြည်ကြပါတယ်။ဒါကြောင့်အမျိုးသားတွေကိုအပြည့်အဝမိတ်ဖက်ဖြစ်လာစေဖို့အားပေးတာကိုတက်တက်ကြွကြွတားဆီးတတ်ကြပါတယ်။စာရေးသူကသူ့ခင်ပွန်းရဲ့လှုပ်ဆောင်ပုံကိုအမြဲတမ်းပြင်ဆင်ရန်စူးစမ်းခဲ့တာကိုဝန်ခံခဲ့ပါတယ်။ဒါကသူ့ခင်ပွန်းရဲ့ယုံကြည်မှုကိုမတိမတာထိခိုက်စေခဲ့ပြီးကိုယ်ပိုင်စနစ်တွေကိုတိုးတက်အောင်လှုပ်ဆောင်ခြင်းကိုတားဆီးခဲ့ပါတယ်။မျှတမှုကိုရရှိဖို့အတွက်အမျိုးသမီးတွေဟာသူတို့ရဲ့နီလန်းကအမြဲတမ်းအကောင်းဆုံးပဲလို့ယုံကြည်တဲ့နက်နဲတဲ့အတွေးခေါ်ကိုဖယ်ရှားပြရပါမယ်။လုံလောက်ပြီဆိုတာကိုလက်ခံပြီးမိတ်ဆွေတွေကိုအမှားလုပ်ခွင့်နဲ့သူတို့ရဲ့ကိုယ်ပိုင်နီလန်းတွေကိုရှာဖွေခွင့်ပေးရမယ်ဆိုတာကိုဆိုလိုပါတယ်။ဒီထိန်းချုပ်မှုကိုလွှတ်ချခြင်းကမိတ်ဆွေနှစ်ဦးစလုံးတိုးတက်ဖို့နဲ့ဆက်ဆံရေးကိုစစ်မှန်တဲ့တန်းတူညီမျှမှုစီကိုရွှေ့ပြောင်းဖို့အရေးကြီးပါတယ်။အမျိုးသားများ၏မဟာမိတ်ခန်းကဏ္ဍအပြည့်အဝပါဝင်မှုတိုးတက်မှုဆိုတာပြီးပြည့်စုံခြင်းမဟုတ်ပါဘူး။တာမန်ယောက်ျားတွေရဲ့အခြေအနေထက်နည်းနည်းလေးမြင့်နေုံနဲ့မိတ်ဆွေဟာအမျိုးသမီးအခွင့်အရေးလှုပ်ရှားသူသူရဲကောင်းမဖြစ်ပါဘူးလို့စာရေးသူကပြောပါတယ်။တိုးတက်သောအမျိုးသားများစွာကယခင်မျိုးဆက်တွေထက်ပိုပြီးကူညီပေးလို့သူတို့ဟာကောင်းမွန်တဲ့အမျိုးသမီးအခွင့်အရေးလှုပ်ရှားသူမိတ်ဆွေများလို့ယုံကြည်ကြပါတယ်။ဒါပေမဲ့ဒီအတွေးခေါ်ကစိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးဟာအဓိကအားဖြင့်အမျိုးသမီးတွေရဲ့တာဝန်လို့ပဲဆက်ပြီးသတ်မှတ်ထားပါတယ်။အမျိုးသားတွေဟာကူညီခြင်းထက်အပြည့်အဝနဲ့တန်းတူညီမျှတာဝန်ယူမှုစီကိုရွှေ့ရှားဖို့လိုအပ်ပါတယ်။စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးဟာသူတို့ရဲ့အလုပ်လည်းဖြစ်တယ်ဆိုတာကိုအတိအမှတ်ပြုရပါမယ်။ဂျမ်မာဟာလေရဲ့ခင်ပွန်းအလုပ်ထုတ်ခံရတဲ့အခါသူစိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးနဲ့ရုန်းကန်ခဲ့ရပါတယ်။ဘာကြောင့်လဲဆိုတော့ဒါကအမျိုးသမီးအလုပ်ဖြစ်ပြီးအရေးမကြီးဘူးလို့ခံစားခဲ့ရလို့ပါ။လူဖွဲ့စည်းရဲ့စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးကိုတန်ဖိုးမထားခြင်းကအမျိုးသားတွေကိုလစာရတဲ့အလုပ်နဲ့သာကိုတန်ဖိုးထားစေပြီးထိခိုက်စေပါတယ်။အမျိုးသားတွေဟာသူတို့ဘဝရဲ့စိတ်ပိုင်းဆိုင်ရာအစိတ်ပိုင်းတွေကနေခွဲထွက်သွားတဲ့အခါနက်နဲတဲ့ဆက်သွယ်မှုနဲ့ရည်ရွယ်ချက်တွေကိုလက်လွတ်ခံရပါတယ်။အမျိုးသားတွေဟာစိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးအကြောင်းဆွေးနွေးပွဲမှာတက်ကြွစွာပါဝင်သင့်ပါတယ်။ကာကွယ်ခြင်းမရှိဘဲသူတို့ရဲ့အမြင်နဲ့ဖြည့်ရှင်းနည်းတွေကိုယူဆောင်လာသင့်ပါတယ်။ဒါကပွင့်လင်းမြင်သာမှုလိုအပ်ပါတယ်။လူအဖွဲ့အစည်းကအမျိုးသားတွေကိုအားနည်းချက်အဖြစ်တင်ပေးတတ်ပါတယ်။စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးကိုလက်ခံခြင်းဖြင့်အမျိုးသားတွေဟာအစိတ်အနဲ့အမျိုးသားဆန်မှုကနေလွတ်မြောက်နိုင်ပါတယ်။ကိုယ်ပိုင်ဘဝရဲ့ပြည့်စုံမှုကိုရှာဖွေနိုင်ပြီးပိုမိုအပြည့်အဝပါဝင်တဲ့မိတ်ဆွေများဖခင်များနဲ့တငယ်ချင်းများဖြစ်လာနိုင်ပါတယ်။မိမိကိုယ်ကိုတန်ဖိုးထားခြင်းနယ်နိမိတ်သတ်မှတ်ခြင်းနဲ့မိမိကိုယ်ကိုဦးစားပေးခြင်းကျမတို့ဟာကျမတို့ကိုယ်တိုင်ရဲ့စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးကိုစတင်တန်ဖိုးထားရပါမယ်လို့စာရေးသူကပြောပါတယ်။စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးအတွက်ပြင်ပကအတိမတ်ပြုမှုမရှိတဲ့အခါအမျိုးသမီးတွေဟာအတွင်းပိုင်းကနေသူ့ရဲ့တန်ဖိုးကိုပြိုးထောင်ရပါမယ်။ဂျမ်မာဟာလေဟာစတက်ဖနီဘက်တလာလိုမျိုးသမီးတွေကိုလေ့လာခဲ့ပါတယ်။စတက်ဖနီဘက်တလာဟာမိတ်ဆွေတွေရဲ့အပြည့်အဝပါဝင်မှုမရှိဘဲနဲ့တောင်သူ့ရဲ့စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးမှာတန်ဖိုးနဲ့ရည်ရွယ်ချက်ကိုရှာဖွေခဲ့သူပါ။ဒီလိုအတွင်းပိုင်းကနေအတီးပြုပေးမှုကမကျေနပ်ချက်တွေမဖြစ်ပေါ်စေဖို့နဲ့အလောက်ကအခြားသူတွေမမြင်ရရင်တောင်ကိုမြင်လာစေဖို့အရေးကြီးပါတယ်။ဂရက်ချန်ယူပင်ရဲ့တန်ဖိုးများ၏ရှင်းလင်းပြတ်သားမှုသဘောတရားကအလွန်အရေးကြီးပါတယ်။မိတ်ဆွေတို့ဘာကိုတကယ်တန်ဖိုးထားသလဲဘယ်လုပ်ရက်တွေကအဲ့ဒီတန်ဖိုးတွေနဲ့ကိုက်ညီသလဲဆိုတာနားလည်ဖို့ပါ။စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးအများစုဟာလူမှုဖိအားတွေနဲ့အရာအလုံးကိုရရှိစေခြင်းတဲ့အတွေးခေါ်တွေကြောင့်ဖြစ်ပေါ်လာပါတယ်။တကယ်အရေးပါတဲ့အရာတွေကိုဦးစားပေးခြင်းကမိမိရဲ့စွမ်းရည်တွေကိုဘယ်မှာမြုပ်နှံရမလဲဆိုတာကိုသတိရှိရှိရွေးချယ်နိုင်စေပါတယ်။စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးကိုတန်ဖိုးထားတယ်ဆိုတာတခြားသူတွေကိုစိတ်ပြတ်အောင်လုပ်မိနိုင်ရင်တောင်ခိုင်မာတဲ့နယ်နိမိတ်တွေကိုသတ်မှတ်တာကိုဆိုလိုပါတယ်။ဒါဟာရန်လိုတဲ့လုပ်ရက်မဟုတ်ဘဲကိုကာကွယ်ဖို့နဲ့ကိုယ့်ရဲ့အချိန်နဲ့စွမ်းရည်တွေကိုကိုယ်ပိုင်ဦးစားပေးမှုတွေနဲ့ကိုက်ညီစေဖို့လိုအပ်တဲ့ခြေလှမ်းတစ်ခုပါပဲ။နယ်နိမိတ်တွေကိုသတ်မှတ်ခြင်းဖြင့်အမျိုးသမီးတွေဟာကိုယ့်အတွက်နေရာလွတ်တွေဖန်တီးပေးပြီးတခြားသူတွေကိုလည်းသူတို့ရဲ့ကိုယ်ပိုင်စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးလိုအပ်ချက်တွေကိုတာဝန်ယူစေဖို့အားပေးရာရောက်ပါတယ်
စစ်မှန်သောမျှတမှုရရှိရေးပိုမိုကောင်းမွန်သောအနာဂတ်အတွက်စုံလင်မှုထက်တိုးတက်မှုကျွန်တော်တို့ကိုယ်တိုင်အတွက်တဦးနဲ့တဦးအတွက်ရရှိခဲ့တာတွေဟာစူးစမ်းအားထုတ်မှုနဲ့ရုန်းကန်ရမှုတွေနဲ့အပြည့်အဝထိုက်တန်ပါတယ်လို့စာရေးသူကပြောပါတယ်စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးမှာမျှတမှုရရှိခြင်းကစမ်းသပ်မှုနဲ့အမှားလုပ်ငန်းစဉ်တစ်ခုဖြစ်ပါတယ်သတိရှိရှိစူးစမ်းအားထုတ်မှုနဲ့မျှော်လင့်ချက်တွေကိုချိန်ညှိလို့စိတ်လိုအပ်ပါတယ်ဂျမ်မာဟာလေရဲ့ခင်မွန်းနဲ့ခရီးစဉ်မှာတော့နှစ်ဦးစလုံးကကိုယ်ပိုင်ပြဿနာတွေနဲ့ရုန်းကန်ခဲ့ရပါတယ်သူ့ရဲ့စုံလင်မှုကိုလိုလားခြင်းနဲ့ထိန်းချုပ်ခြင်းသူခင်ပွန်းရဲ့တင်ယူထားတဲ့စွမ်းဆောင်ရည်နှဲပါခြင်းတို့ပါပဲဒါပေမဲ့နှစ်ဦးစလုံးအတွက်အစဉ်ပြေမဲ့ပူးတွဲစံနှုန်းတစ်ခုကိုရှာဖွေဖို့သူတို့ရုန်းကန်ခဲ့ကြရပါတယ်စစ်မှန်တဲ့မျှတမှုဆိုတာတယောက်ကနောက်တစ်ယောက်ရဲ့စံနှုန်းတွေကိုပြည့်စုံအောင်လက်ခံတာမဟုတ်ပါဘူးနှစ်ဦးစလုံးနဲ့တိုက်ညီမဲ့အပေးအယူတစ်ခုကိုရှာဖွေတာပါပဲဒါကပွင့်လင်းစွာဆက်သွယ်ပြောဆိုမှုစာနာနားလည်မှုနဲ့တဦးနဲ့တဦးရဲ့အမြင်တွေကိုမြင်နိုင်ဖို့လိုအပ်ပါတယ်မိတ်ဆွေနှစ်ဦးစလုံးတက်ကြွစွာပါဝင်ပြီးတာဝန်ယူတဲ့အခါစိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးကဝန်ထုတ်ဝန်ပိုးမဟုတ်တော့ဘဲဆက်သွယ်မှုနဲ့နားလည်မှုရဲ့ရင်းမြစ်တစ်ခုဖြစ်လာပါတယ်အဆုံးစွန်သောပန်းတိုင်ကတော့ကိုရေးကိုတာတက်တာရရဖို့တင်မဟုတ်ပဲမျိုးဆက်သစ်တွေအတွက်အပြောင်းလဲဖြစ်ဖို့ပါပဲစိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးကိုတက်ကြွစွာမျှတအောင်လှုပ်ဆောင်ခြင်းဖြင့်မိဘတွေကသူတို့ရဲ့ကလေးတွေအတွက်စစ်မှန်တဲ့တန်းတူညီမျှမှုကိုပုံစံပြပေးပါတယ်သားတွေကိုသူတို့ရဲ့ဝန်ထုတ်ဝန်ပိုးကိုထမ်းဆောင်ဖို့တင်ပေးပြီးသမီးတွေကိုတော့လူတိုင်းကိုတက်တောင့်တက်တာဖြစ်အောင်လုပ်ပေးရတာသူတို့ရဲ့တဦးတည်းသောတာဝန်မဟုတ်ဘူးဆိုတာတင်ပေးပါတယ်ဒီမြင်သာပြီးမျှဝေထားတဲ့စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးကသူတို့ရဲ့ကမ္ဘာအမြင်ကိုပုံဖော်ပေးမှာဖြစ်ပါတယ်စိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးကိုနားလည်ပြီးတန်မိုးထားကလူတိုင်းကလွတ်လွတ်လပ်လပ်ပေးနိုင်တဲ့အနာဂတ်တစ်ခုကိုဖန်တီးပေးပါလိမ့်မယ်ဒီနေ့ကျွန်တော်တို့ဖတ်အပ်စာအုပ်ထဲကနေစိတ်ပိုင်းဆိုင်ရာဝန်ထုတ်ဝန်ပိုးရဲ့အတိတ်ပဲသူကအမျိုးသမီးတွေအပေါ်ဘလို့တက်ရောက်မှုရှိလဲယဉ်ကျေးမှုဓလေ့တွေနဲ့မိခင်ဝတ္တရားတွေကဘလို့ပုံဖော်ထားလဲဆိုတာလေ့လာခဲ့ရပါတယ်ကူညီပေးခြင်းထက်အပြည့်အဝပူးပေါင်းဆောင်ရွက်မှုကဘာကြောင့်အရေးကြီးလဲဆိုတာကိုလည်းနားလည်ခဲ့ရပါတယ်